စီရင်နိုင်ငံမှာယခုနှစ်အတွင်းရောက်ရှိလာတဲ့ရွှေပြောင်းဒုက္ခသည်ကလေး900ကျော်ပျောက်ဆုံးသွားပြီးအိုမဲ့အိမဲ့လူ၏ပမာဏပုံမှုများပြားလာတယ်လို့နိုဝင်ဘာလ18ရက်နေ့ကစီရင်ရုံမြင့်တန်ကြားကတင်ပြပို့ပါရတယ်။တရားမဝင်ခိုးဝင်ကနိုင်ငံရေးခုံလုံခွင့်တောင်းခံတဲ့ကလေးအရေးအတွက်ဟာပြီးခဲ့တဲ့2015ခုနှစ်မှာ288ဦးမှယခုနှစ်မှာ960အထိရှိရလို့စီရင်ရွှေပြောင်းနေထိုင်ရေးအေဂျင်စီကပြောပါရတယ်။လက်ရှိစီရင်နိုင်ငံမှာနိုင်ငံရေးခုံလုံခွင့်တောင်းခံတဲ့ရွှေပြောင်းဒုက္ခသည်ကလေး1650ဦးပျောက်ဆုံးနေပါတယ်။နှစ်ပေါင်းများစွာပျောက်ဆုံးသွားတဲ့ကလေးအချို့ဟာယခုဆိုရင်အရွယ်ရောက်လာကြပြီလို့အစင်ဝါသတင်းမှာဖော်ပြထားပါတယ်။ကျွန်မခိုင်ဆန္ဒကျော်ပါ။